အားလုံးပဲမင်္ဂလာပါချမ်းမြေ့ပါချမ်းတို့ရဲ့အခုဒီရန်ကုန်ဘူရာကြီးကိုရောက်နေတာပေါ့နော်ဆိုတော့ဒီကနေပြီးတော့ချမ်းဒီတစ်ခေါက်ခေရကြတော့မန္တလေးကိုတွားမှာဖြစ်တယ်မန္တလေးကချမ်းပေါ့နော် DMU ရထားကိုအစားစီးချင်တာဒါပေမဲ့ DMU ရထားလက်မှတ်တွေကကုန်သွားပြီမရှိတော့ဘူးဖြစ်နေအဲ့ဒါချမ်းဟိုက9နာရီရထားပေါ့နော်ရိုးရိုးရထားပဲစီးလိုက်ရတာ9နာရီစီးပြီးတော့မန္တလေးကိုည9နာရီခွဲ9နာရီ15အဲ့လောက်မှရောက်မယ်လို့တော့ပြောတယ်ဆိုတော့စီးချင်တော့တော်တော်လေးကြာလက်ရှိအချိန်က4:55ဆိုတော့နောက်ထပ်9မိနစ်နဲ့ရထားထွက်တော့မယ်9နာရီဒီမှာရထားထွက်မှာဆိုတော့ချမ်းကဒီမှာရထားလက်မှတ်ဝယ်ထားပြီးတာပေါ့နော်အထက်တန်းလက်ထားလက်မှတ်ရထားတယ်ဆိုတော့အခုချမ်းတို့ရထားပေါ်တက်တော့မယ်9နာရီထိုးတော့မယ်ပေါ့နော်ဒီ4:56မိနစ်ရှိနေပြီဆိုတော့ချမ်းတို့အခုရထားပေါ်တက်တော့မယ်ဆိုတော့ခုံလေးကကြာဒီလို2+1ခုံလေးပေါ့နော်ချမ်းတို့ဒီခုံလေးကကြတော့အနောက်ကိုလှန်လို့ရတယ်ခြေထောက်တင်လို့ရတယ်ဆိုရင်ဒီမှာချမ်းစီမံခုံနံပါတ်ကဒီမှာ B5 C5 ဆိုတော့ဒီခုံဆိုတော့ကျဲဝန်းရှိတယ်ခုံကဒီလိုလေးဆိုတော့အားချမ်းခုံနံပါတ်ဟိုအရှိရရထားချမ်းစီးချင်တာအဲ့ဒါဒါပေမဲ့အဲ့ဒီရထားလက်မှတ်ကကုန်သွားပြီ2ရက်ကြိုပြီးသွားဝဲတာမရှိတော့ဘူးပေါ့နော်တရက်နေ့အတွက်လက်မှတ်ကကြတော့မရောင်းဘူးလဲဆိုတော့အားနဲ့ချမ်း30ရက်နေ့စီးဖို့ကကျင်းတယ်လို့များဆိုတော့နောက်ဆုံးဒီရိုးရိုးလက်ထားကိုပဲစီးလိုက်ရတယ်ပေါ့ဆိုအဲ့ဒါဆိုရင်တော့ဒီရမျိုးရထားဆိုတော့ချမ်းတို့တွေနေပြည်တော်အထိကိုAirconနဲ့စီးရမှာပေါ့နော်နေပြည်တော်ကနေမှတစ်ခါမန္တလေးကိုတော့ဒီရိုးရိုးရထားပြန်ပြောင်းစီးရမယ်အခုကကြတော့9နာရီ2မိနစ်ပေါ့နော်9နာရီ2မိနစ်မှာရထားစပြီးတော့ထွက်တယ်ဟိုရထားကြတော့6နာရီမှာထွက်မှာရန်ကုန်ဘူရာကြီးကနေပေါ့ထွက်လာပြီအပြင်မှာတော့မြင်တဲ့အတိုင်းပဲနေရတော့လုံးဝမထွက်သေးဘူးဆိုတော့အားကြောင့်ချမ်း6နာရီရထားစီးချင်တယ်ဟောဒါဆိုအရင်ကရထားစံကောင်းအဲ့လောက်မှောင်တဲ့အချိန်ရထားမစီဘူးအကုန်တင်နေဟာဘာကြတော့ခုံနောက်တန်လို့ရတယ်ပေါ့နော်ဒီဟာမှပြီးတော့နောက်တန်လို့ရတယ်ဒီအောက်ခြေတော့ကကြတော့လဲခြေထောက်တင်ခုံလဲပါတယ်ပေါ့နော်ဒီခြေထောက်တင်လို့ရတယ်အတွင်းပေါက်တော့မပါဘူးဒါကြတော့အဲ့လိုလေစားစရာတင်ဖို့အတွက်ပုံလေးလည်းပါတယ်ထပ်တန်းလက်ဖက်ကပို့ပြီးတော့စီးလို့တော့ကောင်းတယ်ရိုးတန်းနဲ့ဆိုင်ရိုးတန်းကကြတော့ပုံပေါ့နော်ထပ်တန်းကြတော့သူ့ပါပုံထက်သွားတယ်Airconတော့မပါဘူးဒီရမျိုးရထားစီးတော့Airconကလည်းရန်ကုန်မန္တလေးရထားလက်မှတ်ရထားလက်မှတ်ကအထူးဒါကြတော့ channel တွေတစ်စောင်ကို2800ကျပ်ပေးရတယ်ပေါ့နော်2000နှစ်ဆောင်ဆိုတော့9600ပေးခဲ့ရတယ်ရထားကြတော့ channel တွေမနက်9နာရီစထွက်တယ်ပေါ့နော်စထွက်ပြီးတော့အချိန်ကရောက်တဲ့အချိန်ကခန့်မှန်းเสียကြတော့9နာရီ15 9နာရီခွဲအဲ့လိုမျိုးတော့ပြောတယ်လောက်ကြည့်တယ်အဲ့ဒီဟာလေးလိုက်တယ်အဲ့ဘယ်လိုလိုက်တယ်အခုအပြင်မှာနေလေးနည်းနည်းထွက်လာပြီလင်းလေးနည်းနည်းထွက်လာပြီပေါ့နော်နေတော့မမြင်ရသေးဘူးလင်းအောင်တော့နည်းနည်းထွက်လာပြီအခုကကြတော့မနက်6နာရီ5မိနစ်ရှိပြီပေါ့နော်6နာရီ5မိနစ်နေရထွက်လာပြီဒါပေမဲ့မိုးရတယ်ဆိုတော့အပေါ်မှာကတိမ်ကိုတွေနဲ့ဆိုတော့နေတော့ကောင်းကောင်းမပွင့်ဘူးပေါ့
sunrise တော့မရတိတ်မရလိုက်ပေါ့နော်နည်းနည်းလေးနေလေးထွက်တာလောက်ပဲရလိုက်ပြီးတော့ sunrise မရလိုက်ဘူးစိမ့်ပြီးတော့လေစပတ်ခင်းတွေကတချို့အခင်းတွေကနည်းနည်းလေးမှဲ့နေပြီးတော့ကြည့်ကောင်းကြတော့ပဲခူးပူတာကိုရောက်နေတာပေါ့နော်အချိန်ကကြတော့6နာရီနဲ့24 6နာရီ24မှာပဲခူးပူတာကိုရောက်တယ်အခုကကြတော့9နာရီ10မိနစ်ရှိပြီကတုတ်ဆိုတဲ့ပူတာကိုကြော်လာပြီပေါ့နော်ဒီမှာတော့ကောင်းကင်မိုးလေးအုံနေတာပေါ့နော်မုတ်တုံမိုးလေးပေါ့အခုချိန်ကဒီမှာကြတော့အောက်တိုဘာလောက်ထိကတော့အောက်တိုဘာလောက်ကတော့မိုးကတော့ရွာနေမှာပဲခါလေးကြတော့ဝင်ပါတည်ရွာတယ်ပေါ့နော်မိုးရွာရင်တော့ချန်တို့တွေတကားပိတ်ရမယ်တဲ့အခုတော့ပိတ်စရာတော့မလိုသေးဘူးကျွမ်းမှပဲပိတ်တော့မယ်တော့တကားတွေရတယ်လည်းပိတ်ခွင့်လို့ရတာတော့ခတ်တယ်ပေါ့နော်ချက်နေတာဘတ်ဂျက်ကဟိုကလာလို့ပဲဒါပေမဲ့ဘတ်ဂျက်ကလည်းပါတယ်မာတော့ပိတ်ခွင့်ခတ်တယ်အပြည့်ကောင်းငယ်မှာကြတော့အခုမြင်တဲ့အတိုင်းပဲမိုးကတော်တော်ကိုတိမ်မဲတွေနဲ့ပုံနေကျွိုင်းတော့အားပါရောင်းနေပုံတိုင်းချမ်းတို့တွေအခုက9နာရီ23ရှိပြီပေါ့နော်9နာရီ23ဘယ်နားလောက်ရောက်ပြီလဲဆိုတော့မတ်မှာတစ်ချက်ကြည့်လိုက်အောင်ပါရှမ်းစုပေါ့နော်အဲ့ဘက်ရောက်နေပြီထိုင်ဦးမကြခင်ထိုင်ဦးဘက်ကိုရောက်တော့မယ်ချမ်းတို့တွေ9နာရီ55မှာညောင်လေးပင်ဘူတာရောက်တယ်ဒီကပပီလေးတွေကပေါင်မုတ်မစားတော့ဆိုတော့ဒီဘူတာကကြတော့ညောင်လေးပင်ဘူတာညောင်လေးပင်ဘူတာမှာရက်တာတော့နည်းနည်းကြာတယ်ညောင်လေးပင်ဘူတာမှာဒီသူပဲစားတယ်တခြားခွေးနှစ်ကောင်တွေ့ရမှာစားမှမသိဘူးဒီကတော့ပါပီးရစားတတ်တယ်ဟုတ်တယ်ပေါင်မုတ်စားတတ်တယ်စားလဲဟိုမှာကျန်နေတယ်ပေါင်ကချိန်က8နာရီ30ကြောက်တကားလေကြောက်တကားပူတာကိုရောက်နေဟိုမှာတစ်ဖက်ပင်လေအဲ့ပုံလေးမမတစ်ဖက်ပန်းလေးဟိုမှာပွင့်နေဟိုအစိမ်းရောင်လေးတွေအများကြီးပဲတွေ့လားတစ်ဖက်ပန်းလေးပွင့်ကြောက်တကားပူတာလေရွာနေချောင်းတော်လာနဲ့ဘက်မှာကျတော့တောက်လျှောက်ကစပတ်ခင်းလေးပဲပေါ့နော်ရှူခင်းလေးကတောက်လျှောက်ကြီးကိုစပတ်ခင်းလေးပဲမြင်လာနည်းနည်းလေးတော့ညီပွေလာချာတော့မော်လမြိုင်ရထားစီးတုံးကကြတော့ဟိုဈေးတယ်လေးကလုံးဝအဆက်မဖြစ်ဘူးပေါ့နော်ဆိုတော့ဒီမန္တလေးရထားကကြအဲ့လောက်ဈေးတယ်အရင်မများဈေးရရှိရတယ်မော်လမြိုင်ရထားလောက်ဈေးတယ်မများဘူးပေါ့နော်ကိုကဒီယာရီဥဒုကစပါးခင်းလေးရတချို့စပတ်ခင်းလေးကတော့မှဲ့နေပေါ့နော်ဝါလာပြီတခုလုံးတခင်းလုံးအပြည့်ဝါနေမဟုတ်ပဲနဲ့ဝါတဲ့အခင်းကဝါဒီစိမ့်တဲ့အခင်းကစိမ့်အဲ့လိုမျိုးလေးရှိတယ်ချန်နယ်တွေအခုကကြတော့ဖြူးပူတာကိုရောက်နေတာဖြစ်တယ်အချိန်ကကြတော့9နာရီ23ရှိပြီပေါ့နော်ရောက်တာကကြတော့22ဟိုခိတဲ့အတင်ချလုပ်ပြီးတော့အခု23မှာပူတာနေစပြီးတော့ထွက်လာပြီဒါကြတော့စပန်းခင်းလေးဝင်းမဲ့လက်ရှိ
ကြတော့အုတ်တွင်းကိုရောက်လာပြီပေါ့နော်တောင်ငူနဲ့နီးတယ်ပေါ့နော်ဒီဘက်လေးကကြတော့ဆိုတော့မိုးတွေရွာနေအဲ့နဲ့မှန်တကားလေးပိတ်ထားတယ်မိုးတွေအဲ့လိုရွာနေဆိုအပြင်မှာကျတော့မိုးကတော့တော်တော်လေးကိုရွာနေတယ်မှာပဲရေဆိုတတ်တာပါတော့ဟိုရေကသူကအနောက်ကိုပတ်တာဆိုတော့လေသူကရေတော်တော်ဆိုးနေဒီမှာစပတ်ခင်းလေဒီနားစပတ်ခင်းလေပူလာတယ်အချောင်းဖြက်ဝါနေပါဘက်ကစပတ်ခင်းလေchannel တွေအခုကကြတော့တောင်ငူဘူတာကိုရောက်နေတာပေါ့နော်10နာရီနဲ့16ခုလက်ရှိအချိန်က10:16မှာတောင်ငူဘူတာကိုရောက်တယ်ဆိုတော့ဒါကတောင်ငူဘူတာဆိုတောင်ငူဆိုတော့ဒူးရင်တီးတွေမင်းကွတ်တီတွေအဲ့လိုလာရောက်နေပေါ့နော်ယထာပေါ်မှာတောင်ငူမှာကျတော့ဒူးရင်တီးတို့မင်းကွတ်တီတို့ထွက်တော့လေသူင်းနေနာနဲ့မှုေးလိုက်တာခိုင်းထွက်ပြီးတော့ယထာထွက်တဲ့အချိန်ကကျတော့10:24ပေါ့နော်10:24မှာယထာထွက်တယ်လက်စားကောင်းတဲ့ဒွေးစားမှာလည်းအဲ့ခုပါလေးစားမယ်ကိုလေးစားမယ်ဒွေးပြီးတော့ဒွေးသေးမဲလေးပါလေလက်စားကောင်းတဲ့ဒွေးဟုတ်ကဲ့ဒီကတော့အောက်ပြီးတော့ကဲတော့မတည်တောင်လိုမျိုးလေ保姆聪明哎呦呢，真的我们那难表。刷ဘူတာလေ17နာရီ13မိနစ်မှာ刷ဘူတာကိုရောက်တယ်ဒီရမီchannel တွေကအခုလက်ရှိပြင်မနာဘူတာကိုရောက်နေတာပေါ့နော်အချိန်ကကြတော့12:29ဆို12ခွဲအခုပြင်မနာဘူတာမှာခဏရက်နေကြတယ်ပြီးရင်တော့ဒီကနေဆက်သွားတော့နေပြည်တော်ကိုရောက်ပြီနေပြည်တော်ကနေပြီး channel တွေကမန္တလေးကိုဆက်ပြီးတော့သွားမယ်ပေါ့နော်ဒီ MU ရထားစီးတဲ့လူတွေကကြတော့နေပြည်တော်ရောက်တဲ့အခါကျနေပြည်တော်အထိရန်ကုန်နေပြည်တော်အထိကိုဒီ MU ရထားစီးရတယ်နေပြည်တော်ကနေပြီးတော့မန္တလေးကိုကြတော့ရထားပြန်ပြောင်းစီးရတယ်ပေါ့အဲ့လိုမျိုးတော့ရှိတယ်
4 နာရီ10မိနစ်ရှိပြီပေါ့နော်ချမ်းတို့တွေတာစီကိုရောက်လာပြီအခုကကြတော့9နာရီ20ရှိပြီပေါ့နော်ချမ်းတို့တွေတပြေတောင်ပူတာကနေပြီးတော့ကြော်လာပြီအပြင်မှာကြတော့ဒီစီးစာတော့ဝင်သွားပြီစီးစာဝင်သွားတယ်ဆိုတော့ချမ်းတို့ဒီမှာကတိမ်လေးမိုးတိမ်တွေထူနေတော့စီးစာကိုတော့မမြင်လိုက်ရဘူးပေါ့နေလုံးကိုတော့မမြင်ရပါတော့တိမ်လေးနဲ့လုံးဝကိုကွယ်နေပြီဆိုတော့ဒီဘက်မှာကယာရီဦးတို့ကနည်းနည်းလေးအေးလာတာပေါ့နော်ညနေနေကြသွားတဲ့အချိန်မှာရှူကင်းကကြတော့ဒီချမ်းလို့ရတဲ့ဘက်အချမ်းပေါ့နော်ဘယ်ဘက်အချမ်းကရှူကင်းကတော့တိမ်မလှပေါ့ရန်ကုန်မန္တလေးသွားတဲ့လမ်းမှာညာဘက်ချမ်းတော့လှတယ်ဟိုတောင်တန်းလေးပဲရှူကင်းကချမ်းတစ်ချက်ပြမယ်ကိုမပါဆိုရင်တောင်တန်းလေးနဲ့ရှူကင်းကလှတယ်ပေါ့နော်တောင်တန်းလေးပဲဒါမှချမ်းလို့ဘက်အချမ်းကကြတော့တောင်တန်းလေးမရှိပဲနဲ့စပတ်ခင်းလေးပဲရှိတယ်ဘက်မှာကြတော့ဒီစပတ်ခင်းလေးပဲအဓိကများတယ်ပေါ့နော်အပင်လေးနဲ့စပတ်ခင်းလေးပဲများတယ်နေကတော့နေစီးစာကြည့်ချင်တယ်ဆိုရင်တော့ဘယ်ဘက်ချမ်းကတော့စီးစာမြင်ရတယ်နေထွက်တာကြတော့ညာဘက်ချမ်းကနေထွက်တာကိုမြင်ရတယ်အခုကကြတော့9နာရီ10မိနစ်ရှိပြီပေါ့နော်ချန်တို့တွေမန္တလေးဘူတာကိုစိုက်တယ်9နာရီခွဲလို့ထင်တာလား9နာရီ10မိနစ်နဲ့စိုက်တယ်ပေါ့နော်ဆိုတော့အခုမန္တလေးဘူတာရုံရောက်ပါပြီဆိုတော့ဟိုမှာကြတော့မန္တလေးဘူတာပေါ့နော်6တန်းနဲ့တွဲထားတဲ့အဆောက်အုံမျိုးလို့တော့ပြောတယ်အဲ့ဒီမှာဘူတာကဆိုတော့ချန်တို့တွေအခုဘူတာရဲ့အရှိတက်တယ်မှာလမ်း30ရှိတယ်ဆိုတော့အဲ့လမ်း30မှာမြန်မာအင်းလေဆိုတော့အဲ့ဒီမှာချန်လို့တဲနေတာပေါ့နော်အခုဝင်တော့မယ်ကဲရောက်ပါပြီဟုတ်တယ်အဲ့ဆိုရင်တခါတည်းရှင်းခဲ့ရမှာလားမသိဘူးဆိုအခါ2 or 3ဆိုတော့ဒုတိယထပ်မှာအယောင်လေးတော်တော်ကြိုက်တယ်။ဟောနီးလေးရောက်ပြီ။I'm so တော့တတ်ရ